ကျောင်းစီကျူများစွာနဲ့ရပ်ပြက်လက်နှာခေါင်းတွေထွက်လာအားရချင်းကပေါင်းတဲ့မက်တာဒီလိုနဲ့ပဲမကောင်းတဲ့ထွက်လာနေနေနဲ့ပြည့်ရခြင်းရဲ့ကြောင်းရင်ချက်ပါနတ်ပိုင်းဆိုကြည့်ရနေနဲ့နေနာဆိုကြည့်မရနေခဲ့လက်လာဖို့ငါတောင်းဆိုပါတဲ့ဒီစကားကိုတီချပြင်းတဲ့တပုံလေးကြည့်လွမ်းပြေးဒါပေမဲ့လဲငါပဲလိုမှသွားမပြေးချုပ်တော့တိတ်စီကနန်းတွေရင်ကထိုင်ခဲ့ဖို့တဲ့ခုံတန်းလေးကိုလှမ်းန
나이 너무 나아.